ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့ဆရာောင်းနေမှာဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရှိသားခဲ့တဲ့မြေရှိုးမှုပြန်ဘိုးဇံဆိုတဲ့ဝိတုဇာလံအပိုင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင် မင်္ဂလာပါခင်ဗျာအစီအစဉ်လေးမစတင်ခင်မှာကျွန်တော်ရဲ့ YouTube channel လေးကိုစubscribe နှိပ်ခဲ့ကြဖို့ဖိတ်ခေါ်လိုက်ပါရစေဘိုးဇံကမောင်ဘာချက်ကိုနှုတ်ဆက်ပြီးဘူတာယုံကိုထွက်လာခဲ့တော့ရထားကထွက်ဆပြုနေပါပြီဒါကြောင့်မို့လို့ရထားကိုမိဖို့အတွက်ခြေကုန်တုပ်ပြီးအစွမ်းကုန်ပြေးခဲ့ပါတယ်နောက်ဆုံးမှာတော့ဘိုးဇံလည်းရထားရဲ့နောက်ဆုံးတွဲကိုမိလို့စွဲခိုပြီးတော့တက်လိုက်တဲ့အခါတွဲတ
ရထားရဲမှာအင်္ဂလိပ်လိုရေးသားထားတဲ့စာတန်းကိုမဖတ်တတ်ပေမဲ့လည်းအထိပ္ပယ်ကိုကောင်းကောင်းနားလည်ပါတယ်။ရှုံပိုင်းကြီးထံမှာအလုပ်လုပ်ဖို့ရာကြောင့်ရထားရဲများအကြောင်းကိုလည်းကောင်းစွာသိပါတယ်။အဲဒီတွေကဘယင်းခန်းစီးတဲ့တွဲဖြစ်ပြီးမမျှော်လင့်မဲနဲ့သူဟာဘယင်းခန်းစီးတဲ့တွဲပေါ်ကိုတက်မိနေပြီဖြစ်ပါတယ်။အကယ်၍များရထားရဲစောင့်တွေကတွေ့သွားရင်တော့အရေးယူခြင်းခံရပါမယ်။ဒီခိုက်
garo apho ya bi bo so de atan go cha ya da jao let ji lai do alon mae upari yau kaung bi myama san ne lu ji tiao ko myin twei ya ba de ai lu ji ga shaung thong ne nan khan mwe ka ka ji shi da jao alon mae khan nya de lo so dai ma de da jao bo san le lu ji o chi bi do bayin khan si ye twae bo ko tat si da ga an ne ye shi de no khan nya pyatana phit ma ho ma chao bu la lo me lai ba de ဒီခါမြမဆန်းတဲ့လူကြီးကတွဲဖြူပေါ်မှာရှိတဲ့ဆိုဖာပေါ်မှာအခန့်သားဝင်ရောက်ထိုင်လိုက်ပြီးဘယင်းခန့်စည်းတဲ့တွဲဆိုပြီးတော့ငါတို့မြမမြေပေါ်မှာလာပြီးတော့မောင်းပိုင်စည်းလို့ရမလားမောင်းရဲ့မြမမြေပေါ်မှာရှိတဲ့ပစ္စည်းအားလုံးကိုမြမတွေအားလုံးပိုင်တယ်တိုင်းတစ်ပါးသားတွေကသူတို့ပိုင်တယ်ဆိုပြီးပြောလို့ရမလားလို့မေးတဲ့အခါဘိုးဇံလဲအံ့ဩတဲ့ဟန်နဲ့ကြည့်ပြီးဟာဘာပဲဖြစ်
ဒီအခါမြန်မာဆန်တဲ့လူကြီးကဘိုးဇံကိုကြည့်ရင်းနဲ့ခေါင်းညိတ်လိုက်ပြီးအတော်အစိုးရင်ကြီးတဲ့လူငယ်ပဲကျုပ်တို့မြန်မာတွေကအစိုးရင်ကြီးလို့နေချက်လက်အောင်မှာကျွန်တော်ပေါက်ဖြစ်နေရတာတကယ်တော့မြန်မာတမျိုးသားလုံးညီညီညွတ်ညွတ်နဲ့နေချက်ကိုတွန်းလှန်မယ်ဆိုရင်သူ့ဂျွန်ဘွားကလွတ်တာကြပြီတလောက်လဲစိုးရင်မနေပါနဲ့ကွာဘုရင်ခံစီးတဲ့တွဲဦးတော့ဘသူမှတမစီရေးဘူးဆိုတာသိလို့တွဲ
ပြောင်းစီပြီးတော့လက်မှတ်စင်များတက်ရောက်လို့မရှိကြောင်းသိပါတယ်။ဒါကြောင့်ပဲအနှင်းငယ်စိတ်အေးသွားရပါတယ်။ဒီနောက်တော့မြမဆန်တဲ့လူကြီးကစိုးဖာဝမှာတင်းပြခွေထိုင်ရင်းနဲ့ကဲရောက်တော့ရောက်ခိုက်တွဲပြူဝမှာစိန်ရှိရှိစီးတမ်းမှာကွာဘာဟုတ်မှမစိုးရင်မှာနဲ့မောင်ရင်ဘာမှမဖြစ်စေရဘူးကြောက်တာဝင်ယူတယ်လို့ရေးရဲကြီးအာမခံပါတယ်။လူကြီးကတော့ဘလို့ပဲအာမခံစေကမူဘိုးဆန်ကတော့ အနည်းဆုံးဘူတာကိုရောက်တဲ့အခါအများဆုံးတွဲပြောင်းစီဖို့အတွက်ဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်ပဲလူကြီးကိုကြည့်ပြီးတော့ဘာဖြစ်ဖြစ်ပါရှေ့ဘူတာကြရင်တော့ကြောက်တွဲပြောင်းစီတော့မယ်။ဦးလေးလည်းအနေရမဖြစ်အောင်လို့တွဲပြောင်းစီလိုက်ပါလားလို့အကြံပြုပါတယ်။ဒီအခါရောင်ထုံးတဲ့လူကြီးကကြောက်ရနမဲကဥတ္တတီလို့ခေါ်တယ်။နမဲနဲ့လိုက်အောင်လို့ရေးဝင်တယ်။ဘယင်ခံစီးတဲ့တွဲကိုလည်းကြောက်ခရ
ပိုးစံတဲ့ခေါင်းမာလာတဲ့လူကြီးကိုနားမလည်နိုင်တဲ့ဟန်နဲ့ချီပြီးဘာစကားမှမဆိုတော့ပဲငြိမ်သက်နေခဲ့ပါတယ်လူကြီးစီမှာတော့ထူးခြားလာတဲ့တတိရှိမယ်လို့ထင်မြင်မိပါတယ်ဒါကြောင့်ဦးတတိရဲ့ကိုရောင်ကိုဝါကိုတတိပြုပြီးတော့ကြည့်မိတဲ့အခါအဝါရောင်ကိုမြင်ရတာကြောင့်စိတ်သဘောထားမြင်မြတ်သူဖြစ်ကြောင်းရိတ်စားမိလိုက်ပါတယ်ဒီနောက်တော့အနည်းဆုံးဘူတာကိုရောက်တဲ့အခါရထားပေါ်ကကမန်းကလ
ဒီလိုရှာဖွေနေတော့ရထားရဲဆောင်တွေကဘရင်ခံစီးနေမဲ့တွဲဖြူပေါ်မှာလူရှိတယ်လို့သတင်းရတာကြောင့်ဘရင်ခံရဲ့တွဲဖြူရှိရာကိုတွားရောက်စစ်ဆေးပါတယ်။
다장 보산래 뚜에피우마 라이바라래 우다디이뚜아 소인도바래 다장 뚜에 뚜에보우마다디베 바잉칸시래 뚜에피우시야도 라이란지슈바래 뚜에상리가 바잉칸예 뚜에피우드가고 푼라이바래 디나우도 뚜에피우마시래 루에이칸마마잔 샤회비 부두고마마뚜야라자 두루고 알루쇼왕 드레마비래 루유사비 변래 톡화도바래 미에타가래 톡보우뚜에피마래 보산 래, 뚜에피우마, 우다디지 마시러 부수라자오, 면마옹 쪼라미바리. 우다디지가, 부다마마 센도라라, 다마마호, 미쇼 무변 도하다라루 뚜이네, 뚜라이바야메 뚜에보고, 따야오케바리. 디나우도, 뚜에 유타레 미에타르마, 공성네 묘마, 센라이바리. 묘가, 알로메 시가비, 미에타, 까레미아 소네, 묘지르쿠비바리. 부다니마시대타민사인글리마타민사인의묘마떼코나메니아리고송산지리에카마로묘빙아파야니마시대지야마부두무소떼코나자오티시게야바리세야의니마레예간지시리야보산안뚜아예초보생비떠바리다장보산레예초나유비에나묘레고레레지슈바리묘에드니야마로루어미아시가니라자오지슈라이리야 မျိုးမှာရှိတဲ့ចောင်းကြီးနှစ်ចောင်းတပြိုင်တည်းပျော်ဝဲရှင်ဝဲများကျင်းပနေចောင်းတို့ရပါတယ်ចောင်းကြီးနှစ်ចောင်းနဲ့တစ်ចောင်းကတော့မင်္ဂလိចောင်းဖြစ်ပြီးကျန်တဲ့တစ်ចောင်းကယောက်ျားလေးចောင်းဖြစ်ပါတယ်ចောင်းဝင်းကြီးနှစ်ခုကကလေးရဲ့ရှိနေတာကြောင့်ပျော်ဝဲရှင်ဝဲကိုလာယောက်ျားတွေတွေ့ကလည်းចောင်းဝင်းတစ်ဖက်ကနေတစ်ဖက်ဝင်းသို့ကူတံပြီးလက်ပတ်နေကြပါတယ်ចောင်းသူမင်္ဂလိတွေ
ကျောင်းကြီးကပင်နီအင်ဂျင်နဲ့ရောလုံးကြီးကိုဝစ်ဆင်ပြီးဆရာမကြီးဖြစ်ပါတယ်။ကျောင်းဆရာမကြီးနဲ့ဆရာမကြီးနှစ်ယောက်စလုံးကအလုံးမဲမြန်မာဆန်ပြီးမြို့ချစိတ်ထက်တန်သူများလို့နာမည်ကြီးပါတယ်။ เจ้าเสียจีก็เป็นอินจิเนียร์ยาวลงจีโก้วิสัยบีเสียมาจีก็รอยิงปงอินจิเนียร์ใจลงจีโก้วิสัยมาเลยเจ้าเสียจีก็มีบ้านเสียมีส่งเลยเนี่ยค่ะเปลี่ยนเวชมวยเนี่ยปัตตาเดมิงกงเปลี่ยนจาวาเลยเสียจีเอสการีโก้น้าทองจีเอกามาโร่เจ้าหน้ารีโก้เลยมาเย็นเจียงสูสูมาบีเขมงจีเสบ้าโก้ไม่เปลี่ยนมาโบ้การวัดยาเสบ้าโก้ไล่หน้าโบ้แต่งตัวเย็นเจียมโก้ที่ไม่จีโบ้เนี่ยมีด้ายเย็นเจียมโก้ทั้งเต็มโบ้ สาเร่สาดีด้วยสาดีแม่ถ้าแต่โมด้วยฮอบเบี้ยนี่ปงโมด้วยยาบาร์เจ้าเสียมาจีก็เลยตัวมาเอจ้าตัวเมงเลือดก็เลยมาเย็นเจ็บีซีซันนี้จะชี้เจ็บโมเมื่อก่อนเองอาสนะบ้าไม่มาดูยี่กางเจงอาบยาไม่มาดูยี่เปียชาวบ้าสาดารีก็ไต้หวันพูดในวิดีโอเปียสุดียาตัวมาเอเมงโกงโอแล้วก็ตัวพียงพียงดีวิดีโออาเปียจินขยันบาร์เจ้าตัวเจ้าหน้ามีเอมีบาร์ก็เสียจีเนี่ยเสียมาจีเอ มีมาสั่งบีซีซันนี้จะใช้บ่มีเชื่อใจถ้าแต่โมโนโก้ชิจูจะบีที่เราจำอยู่มาตัวเราเองตัดตัวมีมีท่าชี้ใจงูอารมณ์ไม่คงอยู่ในใจบาร์เลยโบราณเลยเสียจีเนี่ยเสียมาจีโก้ชิมมอนตัวมีเอสก้าวน่าท้องบีโร่ตัวเราเนี่ยเอ๋ยกูยังกูว่ากูจีชูจินเซียมีเปียบอลาบาร์เลยถ้าจำโมโลตัวเอ๋ยส่วนเนี่ยเสียจีเอ๋ยกูยังกูว่ากูจีเลยเด็กค่ะนิ่งเงียบแต่หงุดหงิดอารมณ์ไม่เอ๋ยตัวบาร์เลยใส่ตัวพ่อท่า ผู้เสียนแต่เสียนตัวเรียกกูยังกูว่าก็ว่ายังพักกูแต่ลิสิจาวตัวเอ๋ยตัวเอ๋ยจงยาติสิเกียบาร์เลยกูข้ามาโร่เสียจีเอ๋ยกูยังกูว่าก็พระเจ้าโมโลนิ่งเงียบเพียงในยาเลือดด้วยในวาร์เลยนิ่งเงียบกูยังกูว่าสิตัวเรียกก็เจ้าเจ้ามาตัวเรียกใส่ตัวพ่อทำแม่ในตัวเรียกเพียบาร์เลยถ้าเจ้าผู้เสียนเลยใส่ละบีโร่เสียมาจีทอดูใจกูยังกูว่าจิสุเรียกก็เอ๋ยเอาไปก้าวหลังไปนิ่งเงียบกูยังกูว่ากู เมียนตัวใหญ่เป็นมาเลยเสียจีอุติลานเนี่ยเสียมาจีทอดูจารุก็ตั้งอยู่ลงอ่ะลิซาเราได้ตุ้มยาพิบาร์เลยตัวนี้เอาเอกูยังกูวารีก็พระเจ้าโมโลสู้ว่านิ่งเด็กกูยังกูวามีทันดีเลยสระกูเสวยซาตัวบาร์เลยในอัศลงอ่ะมีตุ้มยูดามีอาบมาตัวเขาเห็นสาวในจินเลยเพียงไหนมาเลยถ้าเจ้าเสียจีอุติลานเนี่ยเสียมาจีทอดูใจเจ้างูด้วยดอบีอภิเมียร์ลานเนี่ยเสียตัวเปียร์ลากีบาร์เลย ดีโลเน่ไอ้นี่ยังอ่ะโบราณฮะเสียจีเน่เสียมาจีโร่เจ้างูด้วยดอบีอภิเมียร์ลานเนี่ยเสียตัวเปียร์ลากีบาร์เลย
မကြာခင်မှာပဲဘိုးစံတယောက်ဆရာကြီးနဲ့ဆရာမကြီးတို့ရဲ့ကျောင်းဝင်းတွင်ကိုအိမ်မှာခရီးနဲ့သွားလာနေပါတယ်ဒီနောက်တော့ကျောင်းဝင်းတွင်ကိုရောက်ရှိခဲ့ပါတယ်ကျောင်းဝင်းတစ်ခုလုံးကတိတ်ဆိတ်ငြိမ်သက်နေပြီးကျောင်းဝင်းရဲ့အနောက်မှာရှိတဲ့မီးလင်းနေတဲ့အင်ငယ်လေးနှလုံးကိုမြင်တွေ့ရပါတယ်ကျိုးတင်စုံစမ်းထားတဲ့တရင်ရအဲ့ဒီအင်ငယ်လေးနှလုံးဟာဆရာကြီးနဲ့ဆရာမကြီးတို့
ပြောကြည့်များဖြစ်တယ်လို့ဆိုပါတယ်ဒီလိုနဲ့ပိုးစံကအင်္ဂလိပ်တလုံးရဲ့ပြတင်းပေါက်ကနေပြန်လွင်လာတဲ့ဒက်ဆက်တစ်ချင်းတန်ကြောင့်မျက်လုံးပြူသွားပါတယ်ဘာလို့လဲဆိုတော့ဒက်ဆက်ကကြားရတဲ့အတန်ဟာအင်္ဂလိပ်တစ်ချင်းတစ်ပုဒ်ဖြစ်ပါတယ်အလုံးမဲမြန်မာဆန်လာတဲ့ဆရာကြီးနဲ့ဆရာမကြီးများရဲ့နေအင်္ဂါနေဘာကြောင့်မို့လို့အင်္ဂလိပ်ဒေသကိုကြားရတယ်လဲဆိုတာကိုလည်းစိတ်
ကျွန်တော်ကိုဝန်ထားတဲ့ဆရာကြီးကဝိုင်းရပလင်းကိုဖွင့်ပြီးဖန်ခွက်ထဲသို့ငှက်ထည့်နေကြောင်းမြင်တွေ့ရပါတယ်။ဒါကြောင့်မို့လို့ကိုမျက်လုံးအောင်ကိုမျိုးနိုင်မဲ့အသေးချာကြည့်နေတော့ဆရာကြီးရဲ့တကားကိုခောက်တဲ့အတန်ကြရပါတယ်။ဆရာကြီးကလည်းဖြတ်လက်တဲ့အမူအရာနဲ့တကားကိုဖွင့်လိုက်ပါတယ်။ဒီအခါအိမ်ထဲကိုဝင်လာသူကိုကြည့်တော့ဘိုးဆန်ဟာအလုံးအံ့ဩသွားရပြန်ပါတယ်။ဆရာမကြီး
เสี่ยมาจีเอ็งจีก็ยินดามีอาปอลาอ๋อเลยให้ลุนิบาร์เลยเสี่ยมาจีก็เสี่ยจีก็ด่าเลี้ยงลูกเขาบีพี่พาไปบาร์เลยแต่เมื่อลงอ่ะลุงแม่ยังมาสั่งบีสิ่งที่ล่าเร่สูเร่เสี่ยจีเนี่ยเสี่ยมาจีรู้ก็ลูดูเกมเมลาร์เนี่ยใช่ไหมลุงแม่ผู้สั่งสาวว่าสั่งบีอินเตอร์เน็ตขับเจียวเนี่ยมูยามยูเนี่ยสิลุนิจาร์เลยที่นั่นด้วยเสี่ยมาจีก็เสี่ยจีก็พบีนี่เลยลงอ่ะ ดาลินเบียร์ไม่กงอ่ะตีบีโร่เก่าเนี่ยมิวบอกกับลูรีฮะยันต์พ่อจ้างนี่เลยลูสุโร่เสียจีเลยไม่มารู้ยังกางเกงอาบยานเนี่ยไม่มาเข้าเองอาสนะบ้าก็อารมณ์เก่าเนี่ยสูบไปมิวบอกกับมิวบารีก็ยันต์ชิโมนี่จ่าเร่ลูเบียร์บารีดีก็เสียมาจีก็ตะเคเคจีมอลายบีอะไรก็บ้าลูจ้าก็เอาลูเบียร์หารีบ้าแค่มันมีรัวบ้าวูปวดรอบพยายามลัดถดงอ่ะยูซารีบ้าลูสูบารี ถ้าเจ้าผู้สั่งเลยนี่เลยแค่นั้นเสียจีเนี่ยเสียมาจีเนี่ยนี่เนี่ยกูยังกูว่ามีอาเจ้างูน่าเลยตัวพ่อเปล่าเลยบาร์เลยตัวรู้รึกะมีตัวมีตามีอาเทนจีเซ่บูด้วยเลี้ยงยาเฮาสาวน่าตัวมีอาพี่จ้าบาร์เลยถ้าเจ้ามูรู้ตัวรู้ยังกูยังกูว่าฮะจีนูพ่อเอสเอ็มสีเจ้างูด้วยมีอะไรวะที่นั่นด้วยเสียจีเนี่ยเสียมาจีรู้กะเอ็งเลยติดตัวเนี่ยนี่ผู้สั่งเสียงเช่นเจ้าบีรู้อากาศกาจ้าบาร์เลย ที่นั่นด้วยแต่เช่นเดียวกับบีดบ่ก็จะบีเอ็นเอาไอ้แค่เนี่ยก็เว้นตัวไปเลยผู้สั่งอะไรไอ้แค่เนี่ยกันนี่ชีดามีเอาจานี่ยาวไปไหมเลยไล่บีดออกมาเว้นเอาไปไอ้แม่ขยี้กันนี่เปลี่ยนเลยละกันไปเลยยังต้องการเช่นเรามาไอ้ยากันเล่นนู่นละบีเสียจีเนี่ยเสียมาจีเอ็พี่กูไอ้แม่ลูลูไอ้แม่เกลูลูแค่จานี่ยาวไปเลยที่รู้เนี่ยน้องต้นนี่มาโรผู้สั่งหา มิวเรียวเล่เล่บีโร่สาวเอ็นยีด้วยลูกกันชาพูบารีตัวเองลายเนี่ยฉันยืดใจเชื่อว่าเจ้าด้วยฉันสาวลูชีดีลูชีตาทารีสาวด้วยยารอถ้าเขาลูยันไรลียาเอ็งเสียมิวต้องมีการทลายบีถ้าเขาพูดไม่บารีผู้สั่งอ่ะจู่จังเปลี่ยนเลยด้วยตัวเองจีเอแค่ไหนด้วยข้อสั่งตัวบารีเอแค่ไหนเลยมารอแต่งานจะเว้นเจนลูจีเดียวชินีบีผู้สั่งเห็นเราจังยาส่วนงูตีชามีมีมารี ผู้สั่งอูชูด้าเรื่องเล่ามาที่อยากพิจารณาตีชาเรื่องขามารอไอ้ลูกอ่ะอุลัยนั่นเมื่อไหร่อูอ่างช่วยลูกคอเร่เจ้าสาธารณะเป็นสิ่งอยู่บีที่มีมาเชี่ยชาญนี่ละอุลัยสิ่งนี้ต้องมีแนวชีดีเร่ที่ยิ่งมาลูกต้องมาแนวเลยชีดีมองยังอ่ะรู้ใช่ยังลงจมอยู่กูแต่วันอยู่ยามเอ๋ใช่หนุ่งอ่ะเป็นหนุ่งกูเลยพิจารณาเอ๋มองยังอ่ะเลยลูกเขยบุเร่สุดรอที่ลูกเรื่องกูกางเอาลูกไหนมาวะ มองยังในบูด้วยเช่นเอามาเอ็งลีดลงชีเดเอ็งลีเอแค่นั้นแค่มาเอ็งเสียเมื่อกี้เนี่ยอย่างนี้จ้าเลยยี่จีรักก็รอเอาเลือกเชื่อบ่มาติดสาชีอาเม่สูบีบีบาร์เลยถ้าเจ้าผู้สั่งเลยเช่นเจ้าดาวเองกูกำลังอยู่ในมาพี่เจ้ากระดิบอยู่เลยถ้าเจ้าเอาเลือกแค่ไหนบาร์เลยผู้สั่งอ่ะอู่อ่างช่วยกูยังกูว่าจีไรลียากำมือเนี่ยกูยังกูว่ากูมีด้วยยาบาร์เลยอู่อ่างช่วยสิ่งนี้กันเลยกูยังกูว่ากำมือมาเลย ที่รู้เนี่ยยันดีเจ้าเนี่ยค่ะอู่อ่างช่วยแต่มีเนี่ยพี่เด็กช่วยเนี่ยสุดสุดรู้ก็จะต้องให้ผู้ด้วยเช่นเนี่ยกูเส้นลาบาร์เลย
ဒါကြောင့်ချန်ဆောင်အစ်ဖြစ်တဲ့ဘိုးဇံကိုမသိမတာအကဲခတ်ကြပါရယ်ဘိုးဇံလည်းရွှေရွှေနဲ့ဆူဆူလို့ရဲ့ကိုရောင်ကိုဝါကိုကြည့်ရှုလျာဆူဆူကကိုရောင်ကိုဝါညံပြင်းချောင်းကိုမြင်တွေ့ရပါရယ်ရွှေရွှေကတော့စိတ်တော်ထားကောင်းပုံပြီးဆူဆူကဒါဘိုးဇံကိုတော်တော်တရားလိုမျိုးမတူမတန်ဆက်ဆံပါရယ်ဘိုးဇံကချမ်းရဲ့အနောက်ဘက်မှာရှိတဲ့အင်ငယ်ကလေးမှာအစီကံမင်းကလေးနှစ်ယောက်နဲ့အတ
ဒီလိုတော့ဟာကောက်ကျစ်ရုံမှန်ရှိပါတယ်။ဒါကြောင့်အစီအကံမင်းကလေးများနဲ့ရောမဝင်ဖို့ဆုံးဖြတ်လိုက်ပါတယ်။ဒီလိုနဲ့ပဲပိုးစံဟာချန်ထိတ်မှရှိတဲ့ချန်ဆောင်ရုံကလေးမှာအနေများခဲ့ပါတယ်။ချန်ဆောင်နဲ့အလုပ်ကိုလုပ်ကင်မြို့ပေါ်မှာရှိတဲ့အမျက်ကြီးစားများရဲ့အခြေအနေကိုလည်းစောင့်ကြည့်နေခဲ့ပါတယ်။တနေ့မှာတော့ဆွေဆွေတို့ညီမနဲ့အောင်နဲ့ဆွေဆွေဟာဈေးကိုတွားပြီးတော့အလား
ဒီကနေ့ကျွန်တော်တို့ရဲ့ချန်နယ်ကိုစင်တာပြီးတယောက်တည်းအဖို့မရှိဖြစ်နေပါတယ်။ဒါကြောင့်ပန်းမင်များကိုရေးလောင်းနေတဲ့ဘိုးဆန်ကိုမြင်တွေ့တဲ့အခါကိုဘိုးဆန်ကြီးရွှေရွှေနဲ့စက်တောင်ရရအောင်လို့အဖို့ဆက်ပါတယ်။ဒီအခါဘိုးဆန်ကသူ့ရဲ့အစင်တန်းကိုနားလေတာကြောင့်ရွှေရွှေနဲ့စက်တောင်ရိုက်ဖို့ညှင်းဆုံနေတော့ဥအောင်ရွှေကရောက်ရှိလာပြီ။တမီးလေးစိတ်ကျဉ်တဲ့အောင်လို့ရိုက်ပ
ရွှေရွှေ ကတော့ဘိုးဇံနဲ့ကြက်တောင်ရိုက်ရခြင်းကိုအလုံးမဲပျော်ရွှင်လို့နေပါတယ်။ဘာကြောင့်လဲဆိုတော့သူမကဘိုးဇံကိုအနိုင်ရနေလို့ပါ။ဒီခိုင်မှာပဲဈေးဝယ်ပြီးတော့ပြန်လာတဲ့ဆွေဆွေကဘိုးဇံနဲ့ကြက်တောင်ရိုက်နေတဲ့ရွှေရွှေကိုမြင်တွေ့သွားပြီးမာနရှင်ပြီးပြီးမကြေမကြမ်းအမူအရာနဲ့ကြည့်ပြီးတော့ရှင်ကကိုယ့်ရဲ့အစဉ်အတန်းကိုကိုနားမလဲတဲ့သူပဲ။ရှင်လို့တော်သားမျိုးကကျမရဲ့ညီမမြ
ဆွေဆွေရဲ့နှိမ့်ချတဲ့စကားတွေကြောင့်မခံချိမခံတာဖြစ်သွားပြီမယ်လေစကားမတုတ်ပြန်မယ်နဲ့ညင်သက်နေလိုက်ပါတယ်ဒီအခါဆွေဆွေကဝင်ရောက်ပြီးကိုဘိုးဆန်ကိုအပြစ်မတင်မာနေမှမှာရေညီမလေးကရိုက်ပေးပါလို့အဖို့ဆက်လို့ရိုက်ပေးရတာပါဆိုပြီးပြောတော့ဆွေဆွေကမျက်နှာကိုရှုံ့မယ်ပြီးညီမလေးကလည်းဒီလိုတော်တာမျိုးနဲ့ညီမလေးလိုမျိုးသူတစ်ထည်သမီးကအတူတူကြက်တောင်ရိုက်เสียလား ရှင်ကလည်းအသိဉာဏ်မရှိဘူးလားလို့ရိုင်းပြစွာပြောဆိုပါတယ်ဒီခိုင်မှာပဲဥအောင်ရွှေကဝရန်သားကနေကြားတီသွားပြီးတော့သမီးဆွေဆွေစကားပြောတာစင်စင်စမ်းရွှေရွှေနဲ့ကြက်တောင်ရိုက်ဖို့ဒယ်ရီကိုယ်တိုင်ခွင့်ပြုတာလို့ပြောဆိုပါတယ်ဒီခါဆွေဆွေကမျက်နှာကိုမဲပြီးဟောဒယ်ရီကလည်းအလိုတူလိုပါပဲကိုဒယ်ရီတို့ကိုယ်အဆင့်တန်းတဲ့ကုမ္ပဏီရင်တောသားတွေကထိမ့်မနိုင်သိမ့်မရဖြစ်လာပြီးရောင်းတက်
ကျွန်တော်ကတော့ဒီလိုမျိုးကြောင်းကိုကြောက်တဲ့မြင်တွေ့ပြီးဖြစ်တာကြောင့်သူမရဲ့စိတ်ဓာတ်ကိုတော့အံ့ဩခြင်းမရှိတော့ပါဘူး။နောက်ပြီးဆွဆွိထံကိုမကြာခဏဝင်ထွက်သွားလာနေတဲ့ဂျော်နီဆိုတဲ့မြန်မာမကြာကလားမကြာလူငယ်တယောက်ရှိပါတယ်။ဂျော်နီကအလုံးမဲ့ပယ်မြပြီးသူ့ကိုယ်သူဇက်လိုက်မင်းသားတယောက်လိုမျိုးအထင်ရောက်နေပါတယ်။ဂျော်နီနဲ့ဆွဆွိတို့ကစိတ်ဓာတ်ချင်းတူညီပြီး ဘိုးဆန်ကိုတောသားတယောက်လိုယူဆကနှိမ်ချတဲ့အမူအရာမျိုးအမြဲတမ်းပြုလုပ်ပါတယ်။ဆူဆူနဲ့ဂျော်နီတို့ချက်တောင်ရိုက်တဲ့အခါတိုင်းအဝေးကိုရောက်သွားတဲ့ချက်တောင်ကိုဘိုးဆန်ကကောက်ပေးရပါတယ်။ဘိုးဆန်ကပန်းအိုးမားလျက်တန်းလန်းဖြစ်နေတာကြောင့်ချက်တောင်ကောက်ဖို့အတွက်အနည်းငယ်နောက်ကျသွားတဲ့အခါဂျော်နီကရိုင်းပြလာတဲ့အမူအရာနဲ့တောသားတွေကဘာပဲလုပ်လို့တွတ်တွတ်လပ်လပ်မရှိဘူး။ဒါကြောင့်
ပြီးတော့ဈေးရောင်ရွာကနေကြီးပွားချမ်းသာလာသူများဖြစ်ပါတယ်။ဘိုးစံကတော့ဂျော်နီရဲ့ကိုယောင်ကိုဝါအလွန်ဉာဏ်ဖြစ်လာကြောင်းတတိထားပြီးတော့စောင့်ကြည့်ဖို့ဆုံးဖြတ်ထားပါတယ်။တတိမှာတော့ဂျော်နီဟာသူ့ရဲ့တငယ်ချင်းများနဲ့အတူပျော်ပွဲစွာထပ်ဖို့အတွက်ဆွဆွေကိုအဖို့ခေါ်ပါတယ်။ဦးအောင်ရွှေကလည်းအချားမျိုးတစ်မျိုးကိုခရီးထွက်နေတဲ့အချိန်မှာဘိုးစံကဂျော်နီနဲ့လိုက်ပါသွားတဲ့
ပိုပြီးတော့နင်းညံ့နေပါတယ်။ညနေဆောင်ကိုရောက်တဲ့အခါမှာတော့ဦးအောင်ရွှေကခရီးထွက်ရာကနေပြန်ရောက်ရှိလာပါတယ်။ဒီအခါသူ့ရဲ့သမီးကြီးဖြစ်တဲ့ဆွေဆွေကလူငယ်များနဲ့ပြောပွဲစားထွက်သွားကြောင်းသိရတဲ့အခါမှာထွားတဲ့ပုံထားပါတယ်။ဦးအောင်ရွှေက
ဘိုးဆန်ကိုခေါ်ယူပြီးလိုက်လံစုံစမ်းတဲ့အခါမှာပျော်ပွဲစွာထွက်ခွာသွားတဲ့သူတွေကဂျော်နီနဲ့ဆူဆွေးနေရောက်ထက်တာရှိကြောင်းသိရပါတယ်။အဲဒီနေ့ညကညနေဆောင်တဲ့အထိဂျော်နီနဲ့ဆူဆွေတို့ပြန်လဲရောက်ရှိမလာပါဘူး။ဒါကြောင့်မို့လို့ဥဝံရှိရိုးဇနီးမောင်နဲ့လည်းသူ့ရဲ့သမီးကိုဂျော်နီခေါ်ယူသွားခြင်းဖြစ်မယ်လို့ယူဆပြီးအလုံးမဲ့နှမျောတတာဖြစ်နေပါတယ်။ဘာကြောင့်လဲဆိုတော့
ဘိုးဇံကဦးအောင်ရွှေတို့မိသားစုစိတ်ဆင်းရဲနေတာကြောင့်သူ့တက်ကျွမ်းတဲ့အိမ်မက်ခရီးနဲ့ဆွဆွေနဲ့ဂျော်နီတို့ရဲ့နောက်ကျောင်းရာဇဝင်ကိုစုံစမ်းဖို့ဆုံးဖြတ်လိုက်ပါတယ်။ဒါကြောင့်မို့လို့ညအောင်ရောက်တဲ့အခါအိမ်မက်ခရီးသွားပြီးတော့ဂျော်နီနဲ့ဆွဆွေတို့တွားရောက်လေပတ်လေးရှိတဲ့နေရာတွေကိုလိုက်လံကြည့်ရှုပါတယ်။ဘိုးဇံတွားရောက်တဲ့နေရာတိုင်းဂျော်နီနဲ့ဆွဆွေတို့ရ
ไอ้เอ็งจีมาတော့จอนี่เนี่ยသူ့ရဲ့အပေါင်းအသင်းမောင်ကြီးဆိုတဲ့သူတို့နေထိုင်ချောင်းတည်ရပါတယ်ဘိုးစံလည်းမောင်ကြီးရဲ့အင်ရှိယာနေရာကိုအိမ်မက်ခရီးနဲ့တွားရောက်ကြည့်ရှုပါတယ်ဒီအခါအင်ဂျီရဲ့အပေါ်ကမှာจอนี่နဲ့ဆွဆွေကိုအခန်းတစ်ခန်းထဲမှာကျိုးများနဲ့တုံ့နှောင်ပြီးတော့ဖမ်းဆီးထားကြောင်းအန်အောဖွဲ့မြင်တွေ့ရပါတယ်ဘိုးစံလည်းจอนี่နဲ့ဆွဆွေတို့ကိုကြည့်ရှုနေတော
다장 보장아, 전이의 나고, 레이단 지슈바리. 마우니가, 아카네카네 마로, 아시아미아 따오니바리. 아리 카네고, 전이 역시도아레카, 안오포야베, 마우니가, 전이의 꼬마 떠나온다레 쪼리고, 패샤비라이바리. 전이가, 쪼미아비도아레카, 마우니네에두, 아시아미아뼈션소아 따오니바리. 디나도, 마우니가, 전이의 바콩, 파비. 메에 쟁아로, 뜨비로 빠이네, 전이. 러러제로 스스로의 아버지가 맨날 스스로 라이비에 비로 된다며 나한테는 소인어 스스로의 아버지 시간이 변부인구에 따오야며 맨의 미바를 시골에 대표인의 태 따오야며 루뼈바래 디카 전이가 더보자래 하네 에 변부인구에 야에너 맨의 안에 대여도와 쾌유비 디가마고 샹공컵이 크나 바오며 바오로 닝오에너 샹공마 비타하게며 소비 뼈라이도 보잔래 전이의 아장바사봉고 자디라야바래 마우니가래 더보자도 이모예네 자네 디가오마오 맨야 바필로 아디드자마 바오나래로 맨야마래 디카 전이가 샹공야로 바산시인 디가오마타타라리가 아미아지베 짜이다 바오노야래 디로 가오마묘고 나 뜻다롱 바오야마라로 소라이바래 디카 마우니가래 리단디도네 게 다소인래 맨빵루 와비 소인어 나우래 미아비바라 소비 아샤마시 벼소바래 전이가래 마우지야 바콩 뺨파비 맨행아내가 디로 깨사리고 뼈니지야 루루라 럭아지마 맨마 예무지바우 대게 예지라가로 빠싼메루 소라이바래 보잔래 에마크이가니 뺨래란노라래 가마로 에마테마 민뢰래 보내고 우왕슈로 미다수고 뼈뼈보고 편나이마우 다정메 뚜예 쏘네 전이로 루수고 내내모 잔시야바래 나우드니 마로 우왕슈레 엔시 사라이봉레가니 뺨베이포예 사오야라자 태일란 똥로도와바래 사레 마로 전이네 수수이로고 뺨베이쏘라자 수수이고 아따마디베 뺨레 룸묘세보우드와 무이드타운베야마피자 빨리고다이노 수수이의 알랑고다 야시마피자 제다타바래 전이의 미방면 탄고래 뺨베이포에가 알라두사묘 빼보라이바래 전이의 미바리가 우왕쇠 탄고 아태이들란 역시라비 뚜루친친 따이민자바래 디나마로 뺨베이쇠드마면 따오네고 빼보우드와 짠외바래 우왕쇠가 보상고래 뚜루미다수웬로묘에 더보타비로 쇠뇌 따이민마래 보상가 에야우리미자온다 링에드지네 도와비로 수수이고 깨대모 짠시라이바래 ဒါကြောင့်ညဘက်ကိုရောက်တဲ့အခါအေယာဝရီမြကန်းကိုတက်တဆိတ်ထွက်လာပြီးတန်ငါးလေးတစ်စီးကိုခိုးယူခဲ့ပါတယ်။ဘိုးဆန်ကမတက်တာလို့သာသူတို့ဘာရဲ့လေကိုခိုးယူရခြင်းဖြစ်ပေမဲ့လည်းမူလနေရာမှာပြန်ပြီးတော့ထားဖို့အတွက်တော့ကြံရွယ်ထားပါတယ်။ရွာမနေထိုင်စဉ်တော့ကလည်းလေကိုကောင်းကောင်းလှော်ခတ်တတ်ပါတယ်။ဒါကြောင့်မဲအခက်အခဲမရှိဘဲနဲ့မောင်ကြီးရဲ့နေရှိရာကိုလှော်ခတ်လို့လာခဲ့ပါတယ်။
เอ็งจี้ยากันซะกูยောက်တဲ့အခါမှာတော့လှေကိုကန်းခတ်ခဲ့ပြီးအင်ဂျီရဲ့အနီးကိုချင်းကတ်ခဲ့ပါတယ်အင်ရဲ့အရှိမှာတော့မိဘုံကြီးဖို့ပြီးမောင်ကြီးရဲ့တပည့်၃ယောက်တို့အရက်တောင်းနေကြပါတယ်ပုံစံကတော့အေးအဝတီမြကန်းကနေလှေနဲ့တက်လာတာကြောင့်သူတို့လူစုရှိမိခြင်းမရှိပါဘူးပုံစံလဲအိမ်မထဲမှာမြင်တွေ့ထားတဲ့အတိုင်းအင်ဂျီရဲ့မိဘုံကံပြင်ပောက်ကနေကြော်ဝင်ဖို့အတွက်လက်ကူကြောင်းကြိုတင်
ဒီနောက်တော့မိဖို့ကန်းကိုကြော်ဝင်ပြီးအပေါ်ဓာတ်လေကားထမားစီတို့ဥတီခဲ့ပါတယ်လေကားထစ်တစ်ထစ်ချိုးမှာတော့မောင်ကြီးရဲ့တပည့်တယောက်နန်းရံကိုမှီပြီးအိပ်ပျော်နေပါတယ်အဲ့ဒီလူကိုကြော်ပြီးဆွဆွေကိုဖမ်းဆီးထားတဲ့အခန်းတကားဝါနာကိုရောက်လာပါတယ်ဒါကြောင့်တကားကိုဖွင့်လိုက်တဲ့အခါခုပစ်ပေါ်မှာခွေခွေလေးလဲကျနေတဲ့ဆွဆွေကိုမြင်တွေ့ရပါတယ်ဒါကြောင့်မို့လို့လှုပ်ရမ်းပြီးတော့နှိုးလိုက်တဲ့အခါဆွဆွေကအိယာကနှိုးလာပြီးဘိုးဆံကိုဇဝေဇဝါနဲ့ကြည်နေပါတယ်ဘိုးဆံကတော့ဆွဆွေရဲ့ပါဇက်ကိုလက်နဲ့ပိတ်လိုက်ပြီးမဆွဆွေမကြောက်ပါနဲ့ကြောက်လာခဲ့တာလို့ပြောတော့ဆွဆွေကဘိုးဆံကိုကြည့်ပြီးကျမတယောက်တည်းမဟုတ်ဘူးဂျော်နီကိုလည်းကယ်ရမယ်လို့ပြောပါတယ်ဒီခါဘိုးဆံကလက်ကပြပြီးဂျော်နီကိုကယ်ဖို့မလိုဘူးဒီကောင်ကလူယုံမှာမဆွဆွေကိုဒုက္ခပေးတာကဒီကောင်ရဲ့အကြံဉာဏ်တွေပဲလို့ဆိုလိုက်ပါတယ်ဆွဆွေကတော့ဘိုးဆံကိုအထင်ကြီးတဲ့သူမဟုတ်တာကြောင့်ဒီမှာတော့တာနင်ဘာမှမသိပဲနဲ့ဂျော်နီကိုမစော်ကားနဲ့ဂျော်နီကငါ့လိုပဲဒုက္ခခံနေရတယ်လို့ဆိုပါတယ်ဘိုးဆံကလည်းဘာစကားမှမဆိုတော့ပဲဆူဆူရဲ့လက်ကိုဆွဲပြီးတော့အခန်းထဲကထွက်ခဲ့ပါတယ်ဒီခိုက်မှာပဲအပေါ်ရက်မှာရှိတဲ့အခန်းတစ်ခန်းကနေစကားပြောတဲ့အတန်ကိုကြားရလို့ချောင်းမြောင်းကြည့်လိုက်လေရာဂျော်နီနဲ့မောင်ကြီးတို့နှစ်ယောက်အရက်တောင်ရင်းစကားပြောဆိုနေကြကြောင်းကိုမြင်တွေ့ရပါတယ်မောင်ကြီးကအရက်ငုံကိုတောက်ပြီးငါတိုက်တဲ့ရက်ကိုတောက်ပြီးရင်တော့ငါအတွက်ဟိုကောင်မကိုပြန်ပြီးတော့စွန့်ကျဲရမယ်လို့ဆိုတဲ့အခါဂျော်နီကတဟားဟားရီမောပြီးငါကြံလို့ပြီးရင်တော့မင်းကိုစွန့်ကျဲပါမယ်ကွာဒီကောင်မကတန်ဖိုးမရှိပါဘူးလို့ပြောပါတယ်ဘိုးဆန်ကလည်းအဲ့ဒီမြင်ဝင်ကိုဆူဆွေကိုခေါ်ပြီးတော့ပြသလိုက်လေရာဆူဆွေလည်းအလုံးမဲ့အံ့ဩသွားပြီးအခန်းထဲဝင်ရောက်ချိန်မောင်းဖို့အတွက်ကြံရွယ်ပါတယ်ဒါကြောင့်ဘိုးဆန်ကဆူဆွေကိုချုံနှောင်ပြီးအိမ်ရဲ့အောက်ထပ်ကိုခေါ်ဆောင်သွားရပါတယ်လေကားရင်မှာအိတ်ဆက်နေတဲ့သူကိုတော့ဆွဆွေရဲ့ခြေထောက်နဲ့တက်နှင်းမိပါတယ်။ဒါကြောင့်အဲ့ဒီလူလဲညှဉ်းညူရင်းနဲ့မျက်လုံးမြပွင့်လာပါတယ်။ဘိုးဆန်တို့ကိုမြင်တဲ့အခါအော်ဟစ်ဖို့အတွက်ကြံရွယ်လို့ဘိုးဆန်ကတောင်းနဲ့ခေါင်းကိုထောင်းပြီးဆွဆွေရဲ့လက်ကိုဆွဲကပြေးပါတော့တယ်။ပြီးရင်နောက်မှာတော့အင်းရဲ့နောက်ဘက်ကတကားပေါက်ကိုဖွင့်ပြီးရေစောက်ကိုပြေးပါတယ်။လေကားကလူရဲ့အော်ဟစ်တဲ့ကြောင့်အင်းရှိမှာအရက်တောက်နေတဲ့သူတွေကအနောက်ဘက်ကိုရောက်ရှိလာပြီးရေစက်ကိုပြစ်ထွက်သွားတဲ့ဘိုးဆန်တို့ကိုမြင်တွေ့ပါတယ်။ဘိုးဆန်ကလည်းဆူဆူရဲ့လက်ကိုဆွဲပြီးတော့လေပေါ်ကိုထိုးတင်ပါတယ်။ဆူဆူတယောက်လေပေါ်ကိုရောက်တဲ့အခါဘိုးဆန်ကလေကိုအာတုံခွန်ဆိုင်လှော်ခတ်ပြီးတော့ထွက်လာခဲ့ပါတယ်။လူစိုးများကတော့ကမ်းပေါ်မှာအော်ဟစ်ပြီးတော့ကြံရစ်ခဲ့ရပါတယ်။ဘိုးဆန်တို့လည်းညာရင်းချင်းအင်ကိုပြန်လဲရောက်ရှိလာလေရာဥအောင်ရွှေတို့မိသားစုကဆူဆူကိုမြင်လာနဲ့ဝမ်းမြောက်ဝမ်းသာဖြစ်ကြပါတယ်ဘိုးဆန်ကတော့သူ့ရဲ့အစွမ်းကိုလှည့်ဝတ်လိုတာကြောင့်မဆွဆွေအတွက်စိုးရင်တို့မြို့ထဲမှာရှောက်ရှာရင်းနဲ့အေယာဝရီမြကန်တပေကဂျော်နီရဲ့တငယ်ချင်းအိမ်မှာဆွဆွေကိုမမျှော်လင့်မဲနဲ့တွေ့ခဲ့တာလို့ပြောလိုက်ပါတယ်ဆွဆွေကလည်းဂျော်နီရဲ့ရုပ်မှာကောက်ချက်ပုံကိုဖောက်ခင်ဖြစ်သူအားပြန်လည်ပြောပြပါတယ်ဦးအောင်ရွှေလည်းဂျော်နီရဲ့စိတ်တက်ကိုသိရှိသွားတာကြောင့်ညာရင်းချင်းပဲပလိတ်ဌာနကိုတွားရောက်တိုင်ကြပါတယ်ပလိများကတွားရောက်ရှာဖွေတဲ့အခါမှာတော့ဂျော်နီတို့လူစုဟာပလိများမလာခင်ကတည်းကထွက်ပြေးတိတ်ဆောင်သွားပြီလို့သိရပါတယ်ဟုတ်ကဲ့ပါခင်ဗျာမီရှိုးမိုးပြန်ဘိုးဆန်ဆိုတဲ့ဝိထုဇလန်အပိုင်းလေးကိုတော့ဒီနေရာမှာခਿੱတရန်နာဝင်ပြပါအပိုင်း၅ကိုလည်းဆက်လက်တင်ဆက်ပေးတော့မှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အပိနားထောင်ကြပါအောင်လို့ပြောကြရင်းနဲ့နှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ